လုံးမှာပြည့်ပြည့်စုံစုံစိတ်ကနေပြီးတော့ဒီလိုတစိမ့်ထဲဖြစ်နိုင်နေဆိုရင်ကောင်းတဲ့စိတ်တစိမ့်ထဲဖြစ်နိုင်တယ်သောမဟုတ်အကုသို့ချမ်းရံမပါဘဲနဲ့လူကိစ္စနဲ့ပတ်သက်ပြီးတော့အကုသို့ချမ်းရံမပါမိမိတို့တတ်နိုင်တယ်ဆိုလို့ရှိရင်အဲ့ဒါစေရဏသုံးတန်ကိုတုတ်တင်ရရောက်တယ်စေရဏသုံးတန်ထဲမှာအညစ်အကြေးဆွန့်ထိတာဘာမှမပါဘူးအဲ့ဒါကိုတန့်စင်အောင်လုပ်တယ်လို့ဆိုလို့တယ်အဲ့ဒီအချက်ကတစ်ချက်ဆိုရင်၄ချက်အပတိလူကံပုဂ္ဂိုလ်ရဲ့ဂုဏ်ကိုသိတဲ့လောက်မှတ်သားမယ်နံပါတ်၄ကိုယ်စိတ်ကိုကြည်အောင်ထားမယ်နံပါတ်3လူတဲ့ဥစ္စာအကျိုးရှိတယ်လို့ယုံကြည်ချက်တည်ပါမယ်။နောက်နံပါတ်4စေရဏ3တောင်ကိုဖြူစင်စေရမယ်၄ချက်။အဲ့လို၄ချက်မျိုးနဲ့ဒိဏဒက္ခိဏလူဒတ်အပ်သောအလူဟူသမျှသည်အဘိကနာမနေသောမြည်သည့်နတ်တိမရှိ။ဒီ၄ချက်နဲ့ပြည့်အောင်လူတတ်ဖို့ပဲလိုပါတယ်။လူရဲ့ပစ္စည်းဝတ္ထုကဆွမ်းတစွန်းလောင်းတာလည်းလူတူပါပဲလူတာပါပဲ။ပစ္စည်းဝတ္ထုတွေအများကြီးလူတာလည်းကိုယ့်ပစ္စည်းတွေကိုဆွတ်လူလိုက်တာပါပဲ။နေတာများတာမအောင်မိပဲစိတ်ထဲမှာအဲ့ဒီလေးချက်နဲ့ပြည့်အောင်လှူဒန်းလိုက်ရအောင်အဲ့လိုလှူဒန်းတဲ့အလူမျိုးတည်တဲ့အဘိကန္တာမနေတယ်လို့ဘယ်တော့မှမတွေ့ပြင်းနဲ့တဲ့ဘာဖြစ်လို့လို့ဆိုတော့တာဒက္ခိဏသူလူမျိုးတည်နိဗ္ဗတနိဗ္ဗတဌာနီဖြစ်တိုင်းဖြစ်တိုင်းတော့ဘဝ၌ဘေဘဝပဲရောက်ရောက်လူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်အဲ့ဒီဘဝတွေမှာတဲ့မဟာတံပတ္တိမိဘဝကြည်ကျင်မြန်မြတ်သောပြည့်စုံမှုအကျူတရားကိုယ်တော်လည်းဒီတိပိတ္တဒီလိုလှူလို့ရှိရင်လေးချက်နဲ့ပြည့်စုံအောင်လှူလိုက်တဲ့အလူမျိုးတည်ဘေဘဝပဲရောက်ရောက်အကျူပြည့်လို့ရှိရင်နည်းနည်းလုံးတော့ပြည့်တာမဟုတ်ပါဘူးဒီများတွေကျူပြည့်တာဘဝတစ်ခုလုံးဆုံးအောင်ချမ်းသာလောက်အောင်တစ်ခါကြမပြီးပဲနဲ့ဘူကကြတော့ဆင်းရဲသွားတာလည်းရှိတယ်တချို့ကကြီးကကြမပြီးတာရှိတယ်ဘဝတစ်ခုလုံးပြည့်စုံမပြီးဘူးဒီလေးချက်နဲ့ပြည့်စုံတဲ့လူကဘေဘဝပဲရောက်နတ်ဖြစ်ဖြစ်လူဖြစ်ဖြစ်တက်ဆုံးတဲ့အောင်ကြီးမားတဲ့အကျူကျေးဇူးကိုပြီးစီတယ်လို့ဒီလိုဆိုလို့เนาะအဲအဲ့လိုဆိုလို့ရှိရင်မိမိတို့စိတ်ထားတတ်သွားပြီအဲ့ဒီအလှမျိုးဖြစ်အောင်ဒီသာယူတင်ပြီးတော့ပြောထားတာအဲ့တော့ကိုမိမိတို့နထတင်္ဂါကြီးဒီကထိန်လျာတင်္ဂါလူတယ်နောက်ဒီရှေ့မှာရှိနေတဲ့တင်္ဂါနေနဝကမဝတ္ထုတွေဟာအဲ့ဒီတင်္ဂါရဲ့အချမ်းရံလို့ခေါ်တယ်အဲ့ဒီချမ်းရံတဲ့လူတော်ကိုတပရိဝါဒဒါနလို့ခေါ်တယ်တပရိဝါဒဆိုတာကလူဝဲဝတ္ထုတစ်ခုပေါ့ဥပမာဆွမ်းလူတွေဆိုရင်ကျန်တဲ့တင်္ဂါတို့ဘာတို့ဆက်ပြားခဲတို့အဲ့လိုပါတာပေါ့နော်အဲ့တော့ချမ်းရအလူလို့ခေါ်တယ်။ဒါမိမိတို့ကလူတာသည်အချမ်းရအလူလို့ဒီလိုခေါ်တယ်။အဲ့ဒီအချမ်းရလူတိုင်းချင်းကြောင့်ဖြစ်လျက်ဘဝမှာသာသမီတို့ဆွေမျိုးစုတို့စသည်ဖြင့်အချမ်းရအဖြစ်ကြီးပွားသူအချမ်းရအဖြစ်များသူဒီလိုခေါ်တယ်။ဥပမာဝိတ္တခာအကြောင်းပါရအကြောင်းကိုပြောလို့ရှိရင်သူ့နောက်ကမြို့သမီးတွေပါသွားတာ900လောက်ပါပါ။အဲ့ဒါအချမ်းရနေပဲနော်။နောက်ပြတတိလည်းဒီလိုပဲအကြောင်းကိုပုံဆောင်သွားပြီးဆိုရင်သူက900လောက်ပါတာ။အဲ့ဒီပုဂ္ဂိုလ်ရယ်လေဒီလူပဲအဆင့်တူသောတာပန်ဒီပါတယ်အဲ့လိုအရိယာပုဂ္ဂိုလ်ကြီးအဲ့ဒါအချမ်းရံများတာပေါ့နော်အဲ့တော့အချမ်းရံများခြင်းရဲ့အကြောင်းလူဝဲပစ္စည်းဝတ္ထုကိုအချမ်းရံနဲ့လူတာဟာနောက်ကအချမ်းရံများခြင်းရဲ့အကြောင်းဖြစ်တယ်လို့ဒီလူမှတ်ကြပါကဲဒါဘယ်လို့ရှိရင်အကုန်လုံးလိုက်ဆိုပြီးတော့လှူဒန်းလိုက်ကြမယ်နော်မယံဗန္ဒီနိဗ္ဗာနတ္တသစ္ဆေကရဏထာယဣမာနိတပရိဝါရာနိစီဝရာနိတံဂတ္တာဒီမာတံဂါတောအရှင်မြတ်တို့ဖျာတပည့်တော်တို့သည်နိဗ္ဗာန်ကိုမဲ့ညာဖူညာဖြင့်လင်းမြန်စွာမျက်မှောက်ပြုပါရခြင်းအကျိုးမှာအချမ်းရံလူွယ်များနှင့်တကားကထိန်လျာတင်ကန်းကိုတန်ခါတော်အရှင်မြတ်ပေါ့အာတန်ခါတော်အရှင်မြတ်ပေါ့အာတရာကြည်ပြုလူတန်းကြပါကုန်၏တံဃာတော်အရှင်မြတ်ပေါ့အားတရာကြည်ပြုလူတန်းကြပါကုန်၏တံဃာတော်အရှင်မြတ်ပေါ့အားတရာကြည်ပြုလူတန်းကြပါကုန်၏ဤကောင်းမှုကြောင့်နိဗ္ဗာန်မရမီဘဝတို့၌သာယဝေယေ
Niyi jama yidu ne Padde bilin Kusiye jen Saipe maya jen Pawam yugo Nidhi khamya Matweya machoya Machiya balu I Shempeya Alun jenja mama ne Nimiru down ne suye Dan jisung jawa mada